ရန်ကုန်စစ်ခွဲအတွင်း Octane 92 Ron Delta ကကျပ်2000အောက်ကိုပြန်လည်ကျဆင်းလာခဲ့ပြီး73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကယနေ့ပေါက်ဈေးအဖြစ်တလီတာပေါက်ဈေး1950ကျပ်ဖြစ်ကြောင်းသတ်မှတ်ထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့မတ်လ9ရက်နေ့ကလေးကတလီတာကျပ်2000ဓာတ်ကိုရောက်ရှိခဲ့ပြီးပြန်လည်ကျဆင်းခြင်းမရှိခဲ့တဲ့92 Ron ကယခုအခါ9လတာကာလအတွင်းကျပ်2000အောက်ဈေးရန်ကိုတဖြည်းဖြည်းချင်းပြန်လည်ရောက်ရှိခဲ့တာဖြစ်ပါတယ်အဆိုရရဲ့နေ့စဉ်73စီရည်ညွှန်းဈေးကစင်ဘူးအခြေဆိုင် MOPS ဈေးအပေါ်အခြေခံတက်ချက်တာဖြစ်လို့စင်ဘူး MOPS ဈေးကျဆင်းလာမှုကြောင့်ပြည်တွင်း73စီဈေးတွေလိုက်ပါကျဆင်းလာခဲ့တာဖြစ်ပါတယ်တစ်ဖက်မှာလည်းအမေရိကန်ဒေါ်လာငွေလဲနှုန်းကဗဟိုဗန်ပြင်ပပေါက်ဈေးမှာဒေါ်လာကိုကျပ်2900အထိပြန်လည်ကျဆင်းလာခဲ့ပြီး MOPS ဈေးကျသလိုဒေါ်လာငွေလဲနှုန်းနဲ့ကျဆင်းလာတာကြောင့်ကျပ်2000အောက်ကိုရောက်ရှိလာခဲ့ခြင်းလည်းဖြစ်ပါတယ်။သို့တော်လည်းဒီဈေးတန်းကဖြစ်တဲ့ဖြစ်ထိုက်တဲ့ဈေးထက်တော့ပိုနေဆဲဖြစ်တယ်လို့စက်သုံးစီဝယ်ယူသူချို့ကပြောဆိုချက်ပါတယ်။စက်တင်ဘာလနောက်ဆုံးသတင်းပတ်တွင်တီလီဝါမှာပြပကတင်သွင်းလာတဲ့စက်သုံးစီကာလန်15တန်ခန့်စိတ်ကန်းချခဲ့ပြီးလက်ကျန်အခြေအနေအရလည်းပြည်တွင်းတုံ့ဆွမှုအတွက်ဖူလုံမှုရှိတယ်လို့ကြီးကြပ်ရေးကော်မတီဘက်ကထုတ်ပြန်ပြောဆိုပါတယ်စက်သုံးစီဖြန့်ဖြူးမှုအနေနဲ့မြန်မာတိုင်းနိုင်ငံလုံးက73စီအယောင်ဆိုင်တွေကိုစီတင်ပေါက်စာတွေစီတွဲရည်ရင်တွေယထာတွေနဲ့အချိန်မီပို့ဆောင်ပေးနေတယ်လို့ဆိုထားပါတယ်ကော်မတီရဲ့ပြောဆိုချက်အရစက်တင်ဘာလအတွင်းဓာတ်စီတန်ချိန် 8,000 နဲ့ဒီဇယ်တန်ချိန်3,000ခန့်ကိုတင်သွင်းခွင့်ပြုထားလို့ပြည်တွင်းတုံ့ဆွမှုအတွက်ဖူလုံမှုရှိကြောင်းသိရှိရပါတယ်